จมายีด้วยปันดิอิยะชาละกังปันดิอิยะชาละกังหาสุยก้องจูริอะมายีဖြစ်စီပါတယ်ชุโทรากะอะสะเอมิโยกาที่เจเจเปียนเปียนต้องแช่ไหนดโลตะชู่ลูริก็เลยซี้จูกินซาနှလုံးโยการิโคเลสเตอรอลมาနေတာเนโกเลเทนวิชาได้ฉี่ไปบาအဲ့ဒီပန်းသီးအရက်ရှာလကရေကိုအသုံးပြုကြပါတယ်။နံပါတ်၁ပန်းသီးအရက်ရှာလကရေကိုရေကလေးနဲ့ရောငုံတော့ဘက်တရီယာကူးစက်လို့1 shot 1ပြက်ဖြစ်နေမယ်ဆိုရင်ပဋိဇေဝကုန်သတ္တိတွေပါနေတဲ့ဒီစိုက်ဒယ်ကကူညီသေးပါတယ်။အချို့ကြီးလက်ကူးထုံးပညာရှင်တွေပြောတာကတော့ပန်းသီးရှာလကရေမှာဥရင်းစက္ကနဲ့အကျုံအဆန့်ဖြစ်သွားတာမျိုးကိုတတ်တာစီတဲ့ဓာတ်တမျိုးပါဝင်တယ်လို့ဆိုပါတယ်။အဲ့ဒါကြောင့်မလို့ပန်းသီးအရက်ရှာလကရေကိုလက်ဖက်ရွံ့ဒဇွန်းနှစ်ဆွမ်းစာလောက်ကိုဒီနဲ့ရောတောက်တာဒါမှမဟုတ်ပန်းသီးချော်ရည်ရိုးရိုးနဲ့လည်းတောက်လို့ရပါတယ်။နံပါတ်2တအေးအေးချွထိုးနေတဲ့ဆိုရင်တော့စတိဇွန်းဒဇွန်းစာလောက်တောက်လိုက်ပါသူ့ရဲ့ချင်တဲ့အရာသာကလေပြွန်ချောင်းလမ်းချောင်းတွေကချွထိုးသွားတာကိုရက်စီပါတယ်။နံပါတ်3အစာမကြည်တာကိုလည်းကာဝယ်ပေးပါတယ်။ကိုစားလိုက်တဲ့အစာကလွယ်လွယ်မကြည်နိုင်တဲ့အစာဆိုတာသိနေရင်သမ်းစားခင်တငုံလောက်တောက်ထားလိုက်ပါ။သမ်းစားခင်နိုင်ဝက်လောက်ကျူတင်ပြီးတော့စတိဇွန်းတွန်းစာလောက်ကိုကြားရည်တွန်းခံရောပြီးတော့အထံခွက်စာရည်မျိုးရဲ့ထည့်မွေးပြီးတောက်ရတာပါ။နံပါတ်၄စတိဇွန်းစာကိုရောထည့်ပြီးတော့တောက်ရင်နှာစင်းနာပိတ်တာလည်းကြောက်ပါတယ်နော်။နံပါတ်၅လေကြောင်းလေပြွန်းနဲ့တချီချီလေကြောင်းစာနာလာပြီးဆိုလို့ရှိရင်အဲ့ဒီပန်းလေးအရဲ့ရှာလကရည်ကိုခွက်ရဲ့၄ပုံတစ်ပုံလောက်ရည်မျိုးကိုခွက်ရဲ့၄ပုံတစ်ပုံလောက်ရောထည့်ပြီးတော့တနာ ਈ လောက်ပလုတ်ချင်းပြီးထွေးလိုက်ပါအချို့ယောဂပိုးတွေကရှာလကာယီနဲ့ဖန်တီးထားတဲ့ acid တက်မှာပါဝင်တဲ့ပတ်ဝန်းကျင်မှာမပျော်တော့ပါဘူးနံပါတ်6မောပန်းနွမ်းနဲ့အာအင်ကုန်ခန်းတလူမျိုးဖြစ်လာတယ်ဆိုလို့ရှိရင်တော့ပန်းသီးအရက်ရှာလကာယီကကောင်းကောင်းပြန်လေးဖြည့်သွင်းပေးနိုင်ပါတယ်ကိုယ်လက်လှုပ်ရှားလေးစဉ်းစားလုံးမှုတွေနဲ့စိတ်ဖိစီးမှုတွေအများများနေတဲ့ဆိုရင် lactic acid ကိုဖြစ်ပေါ်စေပါတယ်သူမကပိုတက်ဆီယမ်နဲ့မောပန်းမှုကိုတက်တာနေတဲ့အင်ဇိုင်းတွေပါဝင်ပါတယ်။နောက်တစ်ခါဆိုရင်ချီကုံလက်ပင်းကြမောပန်းနွမ်းနဲ့တက်တယ်လို့ခံစားရတာနဲ့တပြိုင်နက်ညီအီအီလေးဒါမှမဟုတ်စစ်ကြီးချော်ရီအီအီလေးတစ်ခွက်ထဲကိုပန်းသီးအရက်ရှာလကရေးဇွန်းနှစ်ဆွမ်းစာလောက်ထည့်ပြီးတော့တောက်လိုက်လို့ရပါတယ်။နံပါတ်9ညဘက်ခြေထောက်ကျွတ်တဲ့လူတွေအတွက်ဆေးမျိုးတစ်ခုရှိပါတယ်။ဒီနဲ့မျိုးကိုလည်းပြောလို့ရပါတယ်။အဲ့ဒါကတော့ပန်းသီးအရက်ရှာလကရေးနှစ်ဆွမ်းပြားရည်ဇလုံးကိုရေတစ်ခွက်ထည့်ရောပြီးထည့်တော့လိုက်တာပါ။နံပါတ်၈နောက်ဆုံးတစ်ချက်ကတော့သွားကိုဖြူသွင်းပေးပါရစေ။မနေ့ပိုင်းပန်းသီးအရက်ရှာလကရေးနဲ့ပလုတ်သွင်းပေးပါ။အချင်းတွေတန့်စင်စေပြီးသွားကိုဖြူဝင်းပေးပါရစေ။အသက်နဲ့တဖုံးမှရှိနေတဲ့ဘက်တီးရီးယားတွေကိုလည်းတည်ပေးပါရစေ။ပလုတ်ကျင်းပြီးရင်ပုံမှန်အတိုင်းသွားတိုက်လို့ရပါတယ်။ပြီးလို့ရှိရင်တစ်ပတ်တစ်ခါလောက်ပန်းကင်းစော်ရာမုန်းဖုတ်စော်ရာနဲ့သွားတိုက်ပေးမယ်ဆိုရင်အခြေတွေပွာကြပြီးတော့သွားကိုဖြူခွေးစီပါတယ်။သွားတိုက်ခြင်းနဲ့တိုက်တဲ့ပုံစံမျိုးပါပဲ။ဒါအပြင်သွားကိုဖြူအောင်စားနယ်လည်းတိုက်လို့ရပါတယ်နော်။